တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမဲ့ anime ကတော့ sparadise ရဲ့ episode 8 နဲ့9ပဲဖြစ်ပါတယ် episode 8 ရဲ့အစမှာ Tenza နဲ့နူရူကိုင်တို့စကားပြောနေတော့ Tenza တယောက်ဆင်းလာတာနဲ့ကြုံတယ် Tenza က social နဲ့ အများကြီးတွေ့ကုန်ပြီး တော့က လည်းစူညံနေကြောင်းပြောကွာ ရုတ်တရက်ယောက်ျားအတန်ဖြစ်သွားတယ် Tenza လည်းပြေးပြီးမဲ့မိသွားလို့အဖြစ်ခံလိုက်ရတယ် နူရူကိုင်ကတော့ရှောင်းလိုက်နိုင်ကွာ အနားရောက်လာတော့ Tenza ကပိုင်းလိုက်ပြီးမဲ့ချက်ချင်းပြန်ကောင်းသွားတယ် အဲ့မှာ Tenza ကစရိုက်ပိုင်းပြီးတော့တော်လဲကိုဝင်ပြေးတယ် ဒါပေမဲ့ Tenza ကမိသွားပြီးရုတ်တရက်ဝင်လာတဲ့ဒါကြောင့်ခေါင်းပြတ်သွားတယ် တက်လိုက်တာကတော့ရှင်ဝင်ဖြစ်က၃ရောက်သား၈ထုပ်ကြတယ်ရှင်ဝင်ကမျိုးလုံးကန်းနေပေမဲ့အတန်နဲ့အနန်းကိုအာယုံခံပြီးမြင်နိုင်စွမ်းရှိတယ်တန်ဆာလည်းသူ့ဆရာရှင်ဝင်ကိုမိတ်ဆက်ပေးပြီးရှင်ဝင်လည်းသူ့ပြစ်သားကမရှိတော့လို့ပြန်ဖို့လုပ်နေပေမဲ့ကျုံးပြင်ကိုထွက်ဖို့ကြီးစီးကြောင်းကတနေရာပဲရှာတွေ့လို့မျက်မျက်မြင်ဖြစ်နေတဲ့သူ့မှာအခက်အခဲရှိနေကြောင်းပြောပြတယ်တန်ဆာလည်းအဲ
နေပြီလို့ပြောကသူ့ရဲ့အစွမ်းနဲ့တိုက်လိုက်ပြီးစကားပေါက်တော်ဖြစ်သွားခဲ့တယ်တန်ဆာလည်းတေကာနီဖြစ်နေပေမဲ့သူ့ဆရာလိုလွတ်မြောက်အောင်လို့တန်ဆန်ကိုနှစ်သီးရွှေကျွေးတယ်全力で時間を稼げရှင်ဝင်လည်းတိုက်ခိုက်ဖို့လာတော့သူ့ဆရာကိုမလာဘူးရှစ်သမျှအားနဲ့ပြောတော့ရှင်ဝင်လည်းနူရုကိုင်ကိုခေါ်ပြီးပြေးတယ်တန်ဆာလည်းလက်ကျန်အားနဲ့ထပ်ဖြုတ်ရင်းနဲ့သူ့ဆရာကိုတောင်းပန်လိုက်ကနူရုကိုင်ကိုလည်းအသက်ရှင်နေပြီလို့ပြောနေခဲ့တယ်နောက်ဆုံးတော့သူလည်းတိတ်ဆုံးသွားခဲ့တယ်ရှင်ဝင်တို့လက်တနေရကိုရောက်တော့သူတပက်ထန်ဆာအတွက်လက်စားပြန်ချိမယ်ဆိုပြီးပြောနေခဲ့တယ်ညရောက်တော့ဂါဘီလည်းဟိုလိုင်းထဲကိုတောက်ထဲရှာနေတော့တနေရအရောက်မှာရှက်လိုက်တယ်အဲ့မှာအပင်တွေကရှစ်ခိုးတဲ့ပုံစံတွေဖြစ်နေပြီးတရားစာရုတ်တန်တွေပါကြားနေရလို့သူတို့ကဆူတောင်းနေတာလားလို့တွေးနေခဲ့တယ်ဒါပေမဲ့သူကတော့မသိစေးရမှဖြစ်မှာမို့လို့ရှစ်ဆက်တိုးတယ်သူ့ကိုမဲအီကလည်းချောင်းနေခဲ့တယ်သူလည်းဟိုလိုင်းကိုရောက်တော့တကားဖွင့်ဖို့လုပ်နေတော့အနောက်မှာတယောက်ကရှိနေခဲ့တယ်ပဲ့ချိလိုက်တော့သူလည်းတွေ့သွားခဲ့တယ်ဂါဘီကလူသားတွေကိုမသိစေးပြောင်းနိုင်တာလားလို့မေးတော့ထထုံကြတယ်ဂါဘီကန်လိုက်တာချက်ချင်းပြန်ကောင်းသွားပြီးစရိုက်ဖြုတ်တယ်ဂါဘီလည်းစော်ကြီးကိုတန်ဆန်တကောင်ဖျက်မယ်လို့တွေးနေပြီးနင်ဂျူစုနဲ့ဖြုတ်ပင်မဲ့မသိပဲသူ့ကိုပါပြန်ဖြုတ်တယ်အဲ့မှာတန်ဆန်လည်းဘဲဖြစ်သွားပြီးဂါဘီကိုတိတ်ပြီးထင်ပေမဲ့မတိတ်သေးလို့အံ့ဩနေတယ်။အဲနောက်မှာတော့ရှက်နောက်ချင်းပလေးတော့တယ်။ဂါဘီကကျန်းလို့သူ့ကိုချီကျူးနေကနှစ်ရချီကြမှာသူ့လိုလူမျိုးကိုမြင်ဘူးတယ်လို့ပြောလိုက်တယ်။ဂါဘီလည်းခုခံနေရင်းနဲ့ဘိုက်ကိုကန်လိုက်တော့ထူးဆန်းတာကိုတတိပြုံးမိသွားပြီးတန်ဆန်လည်းတွေးထွက်သွားတယ်။အဲ့ဒါကြောင့်သူ့ရဲ့တိုက်ခိုက်မှုကထိရောက်မှန်သိသွားပြီးစော်ပြန်ဖြစ်သွားတယ်။အဲနောက်မှာတော့တန်ဆန်လည်းတာဝအစွမ်းနဲ့ပြစ်တော့ဂါဘီထိနာသွားပြီးခုခံနေရတယ်။ဂါဘီလည်းသူ့မိမအတွက်အာတင်းရင်းနဲ့အတင်းပြန်ဝင်ချတယ်။ဂါဘီရဲ့ထိုးချက်တွေကြောင့်တန်ဆန်လည်းစိတ်လေနေပြီးမောက်သိခံလိုက်ရတယ်။အဲ့နောက်မှာတော့တန်ဆန်လည်းရှီလိုက်ပြီးချီရှိခိုင်ပုံစံကိုပြောင်းလိုက်တယ်။ဂါဘီလည်းဘယ်လိုပြန်တိုက်ရမလဲဆိုတာကိုစဉ်းစားနေတော့လျှက်စင်းနဲ့တိုက်ခံလိုက်ရတယ်။ဂါဘီလည်းပြန်ထွက်လာပြီးပြန်တိုက်ခိုက်ပေမဲ့ပြန်လှုပ်ခံလိုက်ရတယ်။နောက်ဆုံးမှာတော့ဂါဘီလည်းမလှုပ်နိုင်ပဲဖြစ်နေပေမဲ့ရသလောက်ခုခံခဲ့တယ်။ဂါဘီဒီခါနီးမှာမဲအီရောက်လာပြီးဝင်ကယ်သွားခဲ့တယ်။ပြီးတော့တန်ဆန်လည်းပုံပြန်ပြောင်းလိုက်တယ်မနေ့ကျတော့ဆာကီဒီတို့လည်းဂါဘီပြောင်းနေလို့သွားချမယ်ပြောတော့ဟိုကိုလည်းမဲအီပြောင်းနေလို့သူ့ဘာလိုက်ခဲ့တယ်တဖက်မှာတော့တန်ဆန်တွေကလေဖုတ်နေကြပြီဂျူဖူကဇူဂျင်းကျွန်းကိုကကွဲတာညံ့တယ်လို့ပြောကသူ့ရဲ့အစွမ်းနဲ့ပြတ်လိုက်တယ်ဘရီယန်လည်းမလုပ်ဖို့ပြောကအခုကျွန်းကိုရောက်လာတဲ့သူတွေကကျန်းကိုသတိထားဖို့မှားလိုက်ပြီးသူတို့လည်းမသိသေးကိုတောက်လိုက်ကြကဇူဂျင်းကတော့ပြန်နုပြူသွားတယ်ဟိုကိုကတော့တန်ဆန်တွေဟာဂျသစ်ခုနှစ်ပါးဖြစ်ပြီးသူတို့ကကျွန်းကိုအတူအုပ်ချုပ်နေတာဖြစ်ကြောင်းရှင်းပြတယ်အရင်ကကျွန်းကလူတွေဟာလူသားတွေပဲဖြစ်ပြီးနောက်ပိုင်းမှာတစ်ပင်တွေဖြစ်ပြောင်းသွားကဆူတောင်းတဲ့ပုံစံတွေဖြစ်သွားတာလို့ပြောပြတယ်ဆာခီဒီကတော့ဂါဘီဘာမှဖြစ်ပါစေနဲ့လို့ဆူတောင်းနေခဲ့တယ်တစ်ဖက်မှာဂါဘီလည်းသတိပြန်ရလာကတန်ဆန်တွေကမိစရီပဲလို့တွေးနေခဲ့ပြီးဒဏ်ရာရနေလို့ပြပြချင်းလှူရှာနေရတယ်အဆုံးနည်းကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲချီးမွမ်းတင်ရှိပါရစေ